တိုက်တော့မယ်တင်လိုက်ပြီဆိုတဲ့ရခိုင်တော်အေရဲ့ရခိုင်ကတိုက်ပွဲတွေအကြောင်းအခုရပိုင်းအတွင်းမှာပဲသွားတော့မယ်ရောက်ပြီဆိုတဲ့လူမှုခွင့်ရဲ့ဘန်စကားကအခုအတော်လေးရေပန်းစားနေတာပါအဲ့ဒီဘန်စကားတဲ့ပို့ပြီးရေပန်းစားတဲ့စကားစုတစ်ခုထပ်ပေါ်ပါတယ်တိုက်တော့မယ်သိမ့်လိုက်ပြီဆိုတဲ့စကားစုပါအဲ့ဒါကတော့ရခိုင်ကဆက်အနာရှင်မြေပဲချေမိုးရေးတပ်ပွဲဒီမှာရခိုင်တော်အေကစစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်တော့မဲလို့ကြေညာပြီးမကြခင်အပီးတိုင်သိမ့်မဲ့လိုက်တာကိုရည်ရွယ်ပြောကြားနေကြတာလည်းဖြစ်ပါတယ်အခုရခိုင်ပြည်နယ်ကဆက်အနာရှင်မြေပဲချေမိုးရေးတပ်ပွဲတွေရဲ့တိုက်ပွဲ၄လကျော်ကာလအတွင်းမှာပဲရခိုင်တော်အေဟာပလောဝဒေသအပါဝင်ရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေဖြစ်ကြတဲ့ကြောက်တော်မြောက်ဦးမင်းပြပေါက်တော်မြေပုံပုံနာကျွန်းရစ်စစ်တောင်နဲ့ရမဲစားတဲ့စုစုပေါင်းကိုမျိုးနယ်ကိုတင်ပိုက်ထားပြီးလည်းဖြစ်ပါတယ်။အဲ့ဒီမျိုးနယ်ကိုမျိုးနယ်ထဲမှာရခိုင်ပြည်နယ်မျိုးတော်စစ်တွေခရိုင်ထဲကရသေးတောင်ပုံနာကျွန်းနယ်ပေါတော်မျိုးနယ်တွေလည်းပါဝင်ပါတယ်။စစ်တွေခရိုင်မျိုးနယ်၃ခုကိုတောင်ရခိုင်တော်အေကတင်ပိုက်လိုက်ပြီဆိုတော့ပြည်နယ်မျိုးတော်စစ်တွေကိုလည်းမကြခင်တင်ပိုက်တော့မယ်အခြေအနေရှိတယ်လို့စည်ရေးလိလသူတွေကတော့ပြောပါတယ်။ရခိုင်အရေးလိလသူတူကရခိုင်ပြည်မြောက်ဘက်ပိုင်းမှာဘူတီတောင်မောင်းတော်ရသေးတောင်စစ်တွေအဲ့ဒီလေးမျိုးကိုရခိုင်တော်အေဘက်ကဝင်ရောက်တိုက်ခိုက်နေတာရှိတယ်။အခုရပိုင်းအတွင်းမှာရသေးတောင်မျိုးကိုတင်ပိုက်လိုက်ပြီဆိုတော့တစ်ဖက်မှာစစ်တွေကိုဝိုင်းပိုက်ကာရန်ထားတဲ့စစ်တွေမြောက်ဘက်ကရသေးတောင်ပုံနာကျွန်းတို့ကရှိတာပေါ့။အခုဒီမျိုးတွေကြာသွားတဲ့အဲ့ဒီလိုအခြေအနေမျိုးဆိုတော့စစ်တွေမျိုးကိုလည်းရခိုင်တော်အေကဝင်မှုပဲကြံတော့တယ်ပေါ့အခုလည်းပဲမျိုးအစုံရွာတွေမှာထိတွေ့မှုတွေရှိတယ်စစ်တပ်ကလည်းလက်နက်ကြီးနဲ့ပြန်ပစ်တာတွေရှိတယ်အနည်းနဲ့မြန်စစ်တွေကိုသိမ်းလိုက်မယ်လို့သုံးသပ်ပြောကြားထားပါတယ်အခုမြေပြင်တိုက်ပွဲအခြေအနေတွေနဲ့စစ်ရေးလေးလာသူတွေရဲ့ပြောဆိုချက်တွေအရစစ်ကောင်စီကတော့ပြည်နယ်မျိုးတော်ဖြစ်တဲ့စစ်တွေမှာခံစစ်နေထားတဲ့ခုခံမှုပြင်နေထားပါတယ်စစ်တွေဟာရခိုင်ပြည်ရဲ့မျိုးတော်ဖြစ်တဲ့အပြင်ဘူဟာကုန်းနေလို့အခိုင်မာမဟုတ်တဲ့အတွက်ရေရှည်မှာတောင့်ခံနိုင်မှာမဟုတ်ဘူးလို့လည်းစစ်ရေးလေးလာသူတွေကတော့ပြောပါတယ်စစ်တွေကရခိုင်ပြည်ရဲ့မျိုးတော်ဖြစ်တဲ့စစ်ကောင်စီဘက်ကအသေးလေးကာကွယ်နိုင်တယ်ပြီးတော့လူရည်များတယ်စစ်တွေကမြေပြန့်ဖြစ်တဲ့အတွက်ပြည်သူလူထုကိုစည်ရေးပြတ်မှတ်ထားပြီးတော့စစ်ကောင်စီဘက်ကအများကြီးလက်တုံ့ပြန်လာနိုင်တယ်အခုတောင်တိုက်ပွဲမဖြစ်ပဲဈေးတွေကိုလည်းနဲ့ကြီးနေပစ်တာတို့လူနေရက်ွက်တွေကိုပစ်တာတွေရှိတယ်တကယ်တမ်းတိုက်ပွဲဖြစ်လာရင်တော့စစ်ကောင်စီကရခိုင်တော်အေရဲ့တပ်တွေကိုထက်ပြည်သူကိုပဲဒုက္ခပေးဖို့ပုံများတယ်အခုလက်ရှိမြေပြန့်အခြေအနေအရစစ်တွေမှာအချိန်မရွေးတိုက်ပွဲဖြစ်နိုင်တယ်ဆိုပေမဲ့အနည်းနဲ့မြန်ဆိုလို့ရခိုင်တော်အေကဘယ်အချိန်မှတိုက်စစ်ဖွင့်မယ်ဆိုတာကိုပဲစောင့်ကြည့်ရမယ်လို့သုံးသပ်ပြောကြားထားပါတယ်အခုလက်ရှိရခိုင်ကတိုက်ပွဲတွေပေါ်တုံးသက်ချက်တွေအရလက်ရှိမှာရခိုင်တော်အေအေအနေနဲ့အရင်တုန်းကလိုမဟုတ်ပဲစစ်ရေးနဲ့လူသူလက်နက်အင်အားပါအရင်ကထက်အများကြီးအင်အားအပြည့်ရှိတာကိုမြင်တွေ့ရတယ်လို့စစ်ရေးလေးလာသူတွေကတော့ပြောပါတယ်အခုလက်ရှိရခိုင်တော်အေအေရဲ့စစ်အင်အားကရခိုင်ဒေသမှာစစ်ကောင်စီတပ်တွေထက်အများကြီးတာတယ်လို့အရေးအတွက်အပြည့်နဲ့အများကြီးတာတာကိုမြင်တွေ့နေရတယ်လို့ဆိုပါတယ်အခုလက်ရှိမှာရခိုင်တော်အေအေအနေနဲ့စစ်ကောင်စီရဲ့နိုင်ငံတော်ရဲ့ဘတ်ဂျက်တွေကိုအဆမတန်သုံးစွဲထားတဲ့ Standard Army ကြီးလိုမျိုးလက်နက်အင်အားကြီးရည်လေးလိုမျိုးပြည်စုံလာရှိပေမဲ့တပ်ဖွဲ့အင်အားအနေနဲ့ကတော့အခုရခိုင်တော်အေရဲ့စစ်သားတွေကရခိုင်ပြည်လုံးကိုထိန်းနိုင်တဲ့အင်အားရှိတာကိုလည်းမြင်တွေ့ရတယ်လို့ရခိုင်အရေးလေးလာသူတွေကတော့မှတ်ချက်ပေးထားပါတယ်ရခိုင်အရေးလေးလာနေသူတူကတော့အင်အားရှိတဲ့နေရာမှာစစ်ကောင်စီစစ်သားတွေနဲ့ရခိုင်တပ်တော်အေရဲ့စစ်သားတွေနဲ့ကခံယူချက်ချင်းလဲကွာသွားပြီးအရေးချင်းလဲကွာတယ်စစ်ကောင်စီ10ယောက်လောက်ကဒီကရခိုင်တပ်တော်အေကရဲဘော်တယောက်လောက်ညီတယ်အဲ့ဒီလိုပုံစံမျိုးဖြစ်နေတာပေါ့တိုက်တဲ့အခါမှာလည်းတိုက်စစ်ဖွင့်နိုင်တဲ့အနေအထားအခြေအနေချင်းမတူတော့ဘူးခုလက်ရှိရခိုင်တပ်တော်အေရဲ့အင်အားအခြေအနေတွေကရခိုင်ပြည်ကဘယ်မျိုးမဆိုတိုက်စစ်ဖွင့်တိုက်လို့ရတယ်လို့လည်းဒေတာသင်းသတင်းမီဒီယာကိုပြောကြားထားပါတယ်အခုရခိုင်ကဆက်အနာရှင်မြေပြတ်ချိန်မိုးရေးတိုက်ပွဲဒီမှာရခိုင်တပ်တော်အေကတမျိုးပြီးတမျိုးသိမ်းနေဆိုတဲ့နေရာမှာအများအပြားဖြက်လေးပြက်နီးပြူဟာကိုအသုံးပြုနေကြလည်းဖြစ်ပါတယ်ရခိုင်မှာရှိတဲ့စစ်ကောင်စီတပ်တွေကိုရိတ်ခါတွေအစားအစာတွေစေးဝါးတွေစသဖြင့်အဲ့အရာတွေကိုအခြေခံပြီးတဖြည်းဖြည်းသိမ်းယူလာဖြစ်ပါတယ်ပြင်းပြင်းထန်ထန်တိုက်တယ်ဆိုတဲ့ပေမဲ့လည်းမတိုက်ခင်လမ်းနဲ့ချီပြီးတော့မြန်မာစစ်တပ်ကိုဝိုင်းဝန်းပိတ်ဆို့ထားပြီးတော့တိုက်ခိုက်တာမျိုးပါအဲ့ဒါကြောင့်လည်းတမျိုးပြီးတမျိုးဆိုးအောင်ဖြစ်ကုန်တာပါအဲ့ဒါကြောင့်လည်းအခုလက်ရှိရခိုင်မှာရခိုင်တော်အေကတိမ့်တော့မယ်ရပြီဆိုသလိုမျိုးတမျိုးကိုတိမ့်မယ်လို့ပြောပြီးမကြခင်မှာပဲအဲ့ဒီမျိုးကစစ်ကောင်စီကင်းစင်တဲ့မျိုးဖြစ်ကုန်တာပါပဲလို့စည်ရေးလေးလာသူတွေကတော့ပြောပါတယ်စည်ရေးလေးလာနေသူတူကရခိုင်မှာအေကစစ်ကောင်စီကိုဖျက်လေးဖျက်နေတင်ကန်းစာပေးနေတာအခုရခိုင်မှာအဲ့ဒီလိုထားတဲ့မျိုးတွေအများကြီးပဲအခုရခိုင်မြောက်ပိုင်းလည်းတိမ့်ထားပြီးသလိုစည်ရေးအရေးပါတဲ့မျိုးတွေကိုလည်းပိတ်ဆို့ထားတယ်မကြခင်ရခိုင်တောင်ပိုင်းကိုလည်းတိမ့်နိုင်နိုင်မယ်တိုက်စစ်ဖွင့်ပြီးတော့သူတို့ပြောထားတဲ့အတိုင်းရခိုင်တပီလုံးကစစ်ကောင်စီတွေကိုတိုက်ထုတ်မယ်ဆိုတဲ့အတိုင်းတမျိုးပြီးတမျိုးလှုပ်သွားမှာပါခုလက်ရှိမှာရခိုင်တော်အေရဲ့အောင်မြင်မှုကိုရခိုင်ပြည်သူတွေအားလုံးကကြိုဆိုနေတဲ့အနေအထားရှိတယ်အခုရခိုင်တော်အေအေအနေနဲ့စေအားဖြင့်ရခိုင်ပြည်ကိုထိန်းသိမ်းနိုင်ပြီရခိုင်ပြည်ကိုထိန်းနိုင်ဖို့အတွက်အချိန်အကာကိုစောင့်နေတာလည်းဖြစ်နေမယ်ရခိုင်တော်အေအေမှန်တာတို့လာမယ့်2025မှာရခိုင်ပြည်ကလုံးဝသူတို့လက်ထက်ကိုရောက်သွားနိုင်တယ်လို့လည်းသုံးသပ်ပြောကြားထားပါတယ်အခုနောက်ဆုံးရမြေပြင်တိုက်ပွဲသတင်းတွေအရရခိုင်တော်အေအေအနေနဲ့ဒုတိယတောင်ကတက်စကန်ချုပ်ကိုလည်းထပ်သိမ်းထားတယ်လို့မောင်းတော့ကိုလည်းအပြီးသက်သိမ်းနိုင်တော့မယ်လို့ရခိုင်တော်အေရဲ့စီးရေးသတင်းရင်းမြစ်ကတော့ပြောကြားထားပါတယ်အဲ့ဒါနဲ့ပတ်သက်ပြီးရခိုင်တော်အေရဲ့သတင်းပြန်ကြားရေးအဖွဲ့ကတော့အခုမက်ဆလ20နေ့ညပိုင်းဒီထုတ်ပြန်ပြောဆိုခြင်းတော့မရှိသေးပါဘူးစီးလိုက်တူကအခုရခိုင်ကမောင်းတော့လည်းအတန်နဲ့ထွက်လာပါပြီတိမ့်တော့မယ်ရပြီဆိုလားပဲတိုင်မှုကတော့ပြုတ်သွားပြီအေကကြောက်ကြူလဲတိတ်မကြခင်တိတ်လိုက်မယ်လို့လဲသုံးသက်ပြောကြားထားပါတယ်